ဖဲစီ KTFN ရေဒီယိုမြန်မာဘာသာအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ KTFN မြန်မာဘာသာရေဒီယိုအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနက်9:00နာရီကနေ 9:00 နာရီခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနက်6:00နာရီကနေ 9:00 နာရီခွဲအထိထိုင်းဂရီနီ71ဝိုင်းမှာ FM ရေဒီယိုလိုင်းတရားမဂ္ဂဟတ်စ်ကနေနေ့စဉ်ထုတ်လွှင့်ပေးနေပါရစေ။ကနေ့ဝရီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါရစေ။2022ခုနှစ်ဒီဇင်ဘာလ26ရက်နေ့တနင်္လာနေ့မနေ့ပိုင်းမှာ KTFN ကနေပြီးပြောပြပေးမဲ့သတင်းတွေကတော့ကယန်လဲဝဲမဲ့ဗီရိုနီကာထိုင်းပြည်ဖလားရရှိခဲ့ပါတယ်။ဒီဇင်ဘာလ18ရက်နေ့ဟွေအောကျေးရွာနီးပြစ်ခတ်မှုအမှန်ပေါ်ပေါက်လာဖို့စုံစမ်းစစ်ဆေးနေတယ်ဆိုတဲ့သတင်းတွေအပါအဝင်ဒေတာတွေးသတင်းတွေနဲ့အမျိုးသမီးကဏ္ဍကနေပြီးမေးလို့မရတဲ့အတိတ်ကဒီဇင်ဘာ24ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုကြားရမှာဖြစ်ပါတယ်။ကျွန်မမော်လင်းမြပါပြမဆောင်တင်ဖြစ်တဲ့ကယန်လဲဝဲမဲ့ဗီရိုနီကာထိုင်းပြည်ဖလားရရှိခဲ့တယ်ဆိုတဲ့သတင်းကိုပြောပြပါမယ်။ကယန်လဲဝဲမဲ့ဗီရိုနီကာဟာထိုင်းပြည်ဖလားချန်ပီယံဘိုလူပွဲမှာပြိုင်ဘက်ကိုတတိယချီမှာအလဲထိုးအနိုင်ယူနိုင်ခဲ့ပြီးထိုင်းပြည်ဖလားကိုရရှိသွားခဲ့ပါတယ်။ဗီရိုနီကာဟာဂရီနီအလန်နဲ့ကယန်အလာကိုခြုံပြီးအောင်ပွဲခံခဲ့ပါတယ်။ဒီဇင်ဘာလ24ရက်နေ့ညနေထိုင်းနိုင်ငံဘန်ကောက်မြို့အမျိုးသားအားကစားရုံမှာရှင်ပြိုင်ခဲ့တာဖြစ်ပါတယ်။ဗီရိုနီကာရဲ့ပြိုင်ဘက်မှာဂရိနိုင်ငံသူဖြစ်ပြီးကမ္ဘာချန်ပီယံ6ကြိမ်ရရှိထားသူဖြစ်ပါတယ်။ဗီရိုနီကာဟာပြီးခဲ့တဲ့နိုဝင်ဘာလ20ရက်နေ့ထိုင်းဖိုက်ပွဲမှာအာဂျင်တီးနားသူကိုလည်းအနိုင်ယူခဲ့ပြီး9ပွဲဆက်တိုက်အနိုင်ရရှိခဲ့သူဖြစ်ပါတယ်။အဲဒီလိုဆက်တိုက်နိုင်ပွဲတွေကြောင့်ဒီဇင်ဘာလမှာကျင်းပတဲ့ထိုင်းဖိုက်ဘိုလူပွဲစဉ်ကိုရှင်ပြိုင်ရချင်းဖြစ်ပါတယ်။အသက်26နှစ်အရွယ်ဗီရိုနီကာဟာလက်ရှိပွဲစဉ်အပါအဝင်ပွဲပေါင်း38ပွဲကိုကစားခဲ့ပြီးကစားခဲ့တဲ့ပွဲတွေမှာနိုင်ပွဲ18ပွဲ၊ရှုံးပွဲ2ပွဲနဲ့တရေ18ပွဲရရှိခဲ့ပါတယ်။ပွဲကိုလာရောက်ကြည့်ရှုကြတဲ့သူတွေအနေနဲ့ဗီရိုနီကာပုံနှိပ်ထားတဲ့အင်ဂျီတွေကိုဝယ်ယူအားပေးနိုင်ပြီးရရှိတဲ့ငွေတွေကိုစစ်ဘေးရှောင်တွေမှာလူဒန်းသွားမယ်လို့ဗီရိုနီကာကအသိပေးထားပါတယ်။နောက်ထပ်သတင်းဖြစ်တဲ့ဒီဇင်ဘာလ18ရက်နေ့မှာဟွေအောကျေးရွာနီးပြစ်ခတ်မှုအမှန်ပေါ်ပေါက်ဖို့စုံစမ်းနေဆဲဖြစ်တဲ့ဆိုတဲ့သတင်းကိုတင်ပြပါမယ်။ပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ဘောလခဲမြို့ရွာတင်းမြို့နယ်ဟွေအောကျေးရွာနီးမှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုဖြစ်စဉ်တွေပြည်သူတွေသိကြမှန်ကန်စွာသိရှိနိုင်ရင်းနဲ့အဖြစ်မှန်ရှင်းလင်းထုတ်ပြန်နိုင်ရေးအတွက်သတင်းအမှန်အချက်လက်စုဆောင်ရေးအဖွဲ့ဖွဲ့စည်းသွားမယ်လို့ KNPP ကဒီဇင်ဘာလ24ရက်နေ့မှာထုတ်ပြန်ထားပါတယ်။ဟွေအောဖြစ်စဉ်မှာပါဝင်ပတ်သက်နေတဲ့ဂရီနီတပ်မတော် KA ဂရီနီမျိုးသားများကကွယ်ရေးတပ် KNDF ဂရီနီလူမျိုးပေါင်းစုံပြည်သူ့လွတ်မြောက်ရေးတပ် KLPLF ကိုစလေရီနဲ့အ мян ဆုံးပူးပေါင်းပြီးအဲ့ဒီအဖွဲ့တွေကိုဖွဲ့စည်းသွားမှာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီဟွေအောဖြစ်စင်မှာစစ်ကောင်စီတပ်တွေကနေရိတ်ခါတဲ့ယူပို့ဆောင်နေပြီးစစ်ရေးလှုပ်ရှားမှုတွေနဲ့တပ်ဆိုင်ရှုပ်ထွေးနေတဲ့အချိန်ကာလဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂရီနီလူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦး KLPLF ရဲ့ဒီဇင်ဘာလ23ရက်နေ့ထုတ်ပြန်ချက်မှာတော့ဟွေအောကျေးရွာအနီးမှာ KLPLF ရဲဘော်နဲ့အရသာလိုက်ပါလာတဲ့မော်တော်ယာဉ်တစ်စီးကြိုတင်ပြင်ဆင်စောင့်ဆိုင်းနေပြီးတိုက်ခိုက်ပစ်ခတ်ခံရတယ်လို့ဖော်ပြထားပါတယ်။အဲ့ဒီပစ်ခတ်မှုအတွင်း KLPLF ရဲ့ရဲဘော်6ဦးနဲ့အရသာ2ဦးသေဆုံးခဲ့ရပြီး KLPLF ရဲဘော်3ဦးဖမ်းဆီးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံခဲ့ရတယ်လို့KLPLF ထောက်ပြန်ချက်မှာဆိုထားပါတယ်။အဲ့ဒီဟွေအောဖြစ်စဉ်တွေအဓိကပါဝင်ပတ်သက်နေတဲ့ KA တက်ရင်းနေ့ကတရားမျှတမှုပေါ်ပေါက်အောင်ဆောင်ရွက်ပေးဖို့နဲ့နောက်တော်လိုင်းရင်တလျှောက်လုံးမှာခုလိုဖြစ်စေထက်မှန်မဖြစ်ပွားဖို့ KLPLF ကနေမိမိကိုယ်ကိုခုခံကန့်ကွက်သွားမယ်လို့ထောက်ပြန်ချက်မှာတဘာတီဖော်ပြထားပါတယ်။ KNDF ကလည်းအဲ့ဒီဖြစ်စဉ်မှာပါဝင်ခဲ့တဲ့ KNDF တက်ရင်း21ကိုဖြစ်စဉ်တင်ပြပေးဖို့KNDF ဥက္ကဋ္ဌခုဘီဒူလက်မနဲ့ဒီဇင်ဘာလ18ရက်နေ့မှာလူဝက်အမိတ်ညွှန်ကြားစာထုတ်ပြန်ခဲ့ပါတယ်။ KNDF အနေနဲ့ပြည်စုံတဲ့စုံစမ်းစစ်ဆေးရေးတွေလုပ်နေတယ်။ပြစ်ခတ်မှုမှာပါဝင်နေတဲ့တပ်ပေါင်းစုဂရီနီတပ်ပေါင်းစုကိုမေးမြန်းစစ်ဆေးချက်မရသေးတဲ့အတွက်အစောတလင်မှတ်ချက်မပေးလိုဘူး။အခုကာလအတွင်းထုတ်ပြန်နိုင်ပါလိမ့်မယ်လို့ KNDF ဥက္ကဋ္ဌခုဘီဒူရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာလည်းဒီဇင်ဘာလ23ရက်နေ့မှာရေးသားဖော်ပြထားပါတယ်။အဲ့ဒီအခင်းဖြစ်ပွားတဲ့နေရာကို
Song San Sisi Naibo Dret, Bidulu Duri Nene, Hui O Jiwa Abawin, The Chunia Rigo, Gong Lan, Yin Lan Bama Dwala Jabo, Dismalan Nasay Nima, Greeny Tamroki, the Yiniga Topia Marin. Napama, Tavori Pidam Jadevo, no, no ma, the Yikiga, Utica Celeria, Mayan de Kima, Daddy Niago, Matuam Labo. ဒီတက်ွက်ဖြစ်တဲ့နေရာမှာတက်စီစီဘူးလို့လေဒီဖက်စီဆေးရမယ်အနုနဖဲတက်စီဆေးရမယ်ဖြစ်တဲ့အတွက်တခြားမတက်ဆိုင်တဲ့လူတွေကိုမသွားခိုင်းဟိုစစ်ချင်းတဲ့ဘုံမျိုးနဲ့ထုတ်ပြတာပါဒါကတော့ရည်ရွယ်ချက်ပေါ့နော်ဂရင်းနီတမရော်ခေအေဟာဂရင်းနီပြည်မှာပေါ်ပေါက်လာတဲ့တော်လိုင်းရဲ့တပောင်စုတွေကအစောဆုံးပေါ်ပေါက်လာတဲ့တော်လိုင်းရဲ့တပောင်စုတွေကဖြစ်ပါတယ်ဂရင်းနီလူမျိုးပေ
Alpha, Taugoya Conassashi Kunima, KNBB Mark Quay Trebi, Taugoya Gozali Kunima, Set Soyane Bika Yasega, Natago Kuni Dre, Throya Dai Chugo, Nate Hassau Dai Piet Dui Bian Pesi Kebari, May Samune, who said you are dear itch inside Tare, KLBFF Ma, a mad dit of Yat of Yaline, a mad dit of Yat of Yanga, Nate Hassau Dai in the Kushibari. Greeny Mulham Yaka Gwe Yetak KADF Ha. Natana set the Kuni, sit Anna, they be now by Boba Lare Dolan Yet the Quet Coops Barre. Leshima KNDF Ha. K A Bawi. Greeny Birima, she dead Dolan Yet the Bounce Rinetu. Second Sigo Dolan Dai Kaini Barre. Greeny be a twin pipian at the dinway. Somebody go, Ganavi Times application ma, the Zutazi de Pasulo Yababi. Granny the Dindu Pa, the rain video richi in a Granny Pidu Sibish on a jarre Pidurigo, Kuni Nama Pipare. Ganavi type application go, Dalos Webby, website Samiana Rene, YouTube Chenega, the Din, Samba video rego, the Niatema Chishu Nama Pipare. Website, YouTube ne application Ayala de Wingwego, Granny Pidu and Dokaya Nijare Pitu Lutu a dread. BNI Media Group ကဒေတာတွေးသတင်းတွေကိုတင်ပြပါမယ်။ရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်ရွှေပြည်အေးကျေးရွာကဒေတာခံ18ဦးကိုစစ်ကောင်စီကလူသားတိုင်းအဖြစ်ဖမ်းဆီးပြီးတနေ့ကြာမှထောင်တန်းနနစ်စီချက်မှလိုက်တယ်လို့တော်တက်တော်ဂရီနီပြည်သူ AR Sub PKPF တာဝန်ရှိသူတွေကပြောပါတယ်။ရှမ်းပြည်တောင်ပိုင်းဖေခုံပေလောင်လမ်းမကြီးပေရွှေပြည်အေးရွာအနီးမှာဒေသကာကွယ်ရေးအဖွဲ့တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်2021ခုနှစ်အောက်တိုဘာလ28ရက်နေ့မှာစစ်ကောင်စီကရွာသားတွေကိုဖမ်းဆီးခဲ့တာပါ။ရွာသားတွေကိုလူသားတိုင်းဖြစ်ဖမ်းဆီးတာအပြင်မတရားတဲ့ပုံမှန်တွေနဲ့ထောင်တာချမှတ်လိုက်တာဟာတရားမျှတမှုမရှိတဲ့လုပ်ရဖြစ်တယ်လို့ PKPF တာဝန်ရှိသူတဦးကပြောပါရယ်စကောင်စီကရွှေပြည်အေးရွာသား19ဦးကိုတိုက်ပွဲအတွေ့ကျိုးတော့ကလူသားတိုင်းဖြစ်ဖမ်းဆီးသွားခဲ့ပြီးအဲ့ဒီထဲမှာအသက်68နှစ်အရွယ်ဦးမောင်ယိုဆိုသူဟာတောင်ကြီးအမှတ်၁ရဲစခန်းမှာညင်းမနှိပ်စက်ခံရပြီးတေဆုံးသွားတာကြောင့်ကျန်တဲ့သူ18ဦးကိုထောင်ဒဏ်ချမှတ်လိုက်တာဖြစ်ပါရယ်သူတို့တွေကိုနိုင်ငံတော်ပုံကံမှုနဲ့ပြီးခဲ့တဲ့ဒီဇင်ဘာလ21ရက်နေ့ကအမိတ်ချမှတ်ခဲ့ပြီးတောင်လေးလုံးထောင်ကိုပို့ဆောင်ထားတယ်လို့သိရပါဗျ။စစ်ကောင်စီကဖမ်းဆီးထားတဲ့သူတွေထဲမှာအသက်68နှစ်အရွယ်ဦးမောင်ယိုကအသက်အကြီးဆုံးဖြစ်ပြီးကိုအောင်ငယ်21နှစ်ကအငယ်ဆုံးဖြစ်တယ်လို့သိရပါဗျ။စစ်ကောင်စီကိုဖိတ်ခေါ်ပြီးထိုင်းအစိုးရကဥဆောင်ပြုလုပ်ခဲ့တဲ့မြမအရေးအလွတ်တဘောဆွေးနွေးပွဲဟာမြန်မာနိုင်ငံရဲ့အရေးကိစ္စတွေအတွက်ပြည်လဲစီမဲ့ဟျလာတွေထွက်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝင်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူကပြောပါတယ်မြန်မာနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့နိုင်ငံချင်းထိုင်းနိုင်ငံကဒုတိယဝင်ကြီးချုပ်တွေနဲ့နိုင်ငံခြားရေးဝင်ကြီးတို့ဟာမြန်မာအချက်အတဲကိုဖြင့်ရှင်းဖို့အာဆီယံအဖွဲ့ဝေးတွေကိုဖိတ်ခေါ်ပြီးဒီဇင်ဘာလ22ရက်နေ့ကထိုင်းနိုင်ငံမှာအလို့သဘောဆွေးနွေးခဲ့ကြတာပါဆွေးနွေးပွဲမှာအာဆီယံအဖွဲ့ဝင်တွေကလာအိုကမ်ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့ကိုယ်စားလှယ်တွေနဲ့
ဥပနာမောင်လူဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တွေတက်ရောက်ခဲ့ကြပါတယ်အမျိုးသားညီညွတ်ရဲ့အစိုးရ အာဆီယာခေါင်းဆောင်တွေပါတဲ့ညီလာခံတွေမှာတက်ရောက်ခွင့်မရခဲ့တဲ့စစ်ကောင်စီဟာအလို့သဘောဆွေးနွေးမှုတွေမှာတက်ရောက်ခွင့်ရခဲ့တာပါဒါပေမဲ့လည်းအာဆီယာရဲ့အရေးကြီးအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှား၊မလေးရှား၊စင်ကာပူနဲ့ဖိလစ်ပိုင်စတဲ့နိုင်ငံတွေကကိုယ်စားလှယ်တွေတက်ရောက်လာခြင်းမရှိခဲ့ပါဘူးနိုင်ငံရေးလှစ်လာတုံးသက်သူဦးတန်းစိုးနိုင်ကတော့ဒီဆွေးနွေးမှုကန
ဒီအလို့တဘောဆွေးနွေးမှုမှာအာဆီယာဘုံတဘောသူညီချက်၅ချက်နဲ့ပတ်သက်ပြီးဆောင်ရွက်နေတဲ့ကိစ္စမြန်မာအစိုးရကတဖက်သက်အပြစ်ခက်ရစေရေးကြီးညာကတိုင်းနာလနကိုင်အဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးနေတဲ့အထွေထွေရွေးကောက်ပွဲကျင်းပဖို့စူးစမ်းနေတာတွေကိုတင်ပြခဲ့တယ်လို့ဒီဇမလ၂၀ရက်နေ့ကထုတ်ပြန်ပါတယ်။ဒါအပြင် စစ်ကောင်စီကသူတို့အကြမ်းဖက်ဖြစ်ကြညာထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုအာဆီယာအဖွဲ့ဝင်နိုင်ငံတွေကအားပေးထောက်ခံတာမျိုးမလုပ်ဖို့တင်ပြခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။လက်တွေ့မှာတော့စစ်ကောင်စီဟာအရသာနေအိမ်မိရှုဖြက်စီးခံရတာဖမ်းဆီးတပ်ဖြတ်တာလက်နေကြီးအကြောင်းမဲ့ပြစ်ခတ
song bia chan mu jango, kula tamega long chong yima, dizamala na set yeniga, kakwa to mishi a tipu nine keraba. Eri song bia chetema, a jam pemurigo chachin yatabo, do on sansu di ba wimedia pansy tainting kayare, nanga yijinda alongo chun chemishi, then lu bebo asiagani chama tare, both the bodu ni chen ha chego, a gong te popo ba wimarin. Me,
မြို့သမီးခန္ဓာကနေပြီးမေလို့မရမယ့်အတိတ်ကဒီဇင်ဘာ24ရက်သတင်းဆောင်ပါတစ်ပုဒ်ကိုတင်ပြပေးပါမယ်။လမ်းမကြီးဘေးကဲ့ရဲ့ကမိုးကတဲအပြလေးနဲ့ဆောက်လုပ်ထားတဲ့တဲတစ်ခုစီကိုနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဒီဇင်ဘာလတတိယပတ်အတွင်းကစာရေးသူကိုယ်တိုင်တွားရောက်ခဲ့ပါတယ်။ တဲ့35နှစ်အရွယ်ဒေါ်မာရီယာဖြူစင်ကသူမရဲ့တားငယ်တမီးငယ်တွေနဲ့အလုပ်ရှုပ်နေပါတယ်။မော့ဆိုမဖြစ်တဲ့သူမရဲ့မျက်နှာထက်မှာတော့အပူအပန်အပြည့်နေပါ။ပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ24ရက်နေ့ကဂရေနီဘီလူဒူအားလုံးရဲ့အထိတ်အလန့်ဖြစ်စေတဲ့နေ့တစ်နေ့ပါ။ဂရေနီဘီပရိုဆိုမျိုးနယ်ကမော့ဆိုကျေးရွာနီးလမ်းမကြီးဘေးမှာအရက်သားပြည်သူဒေသခံ16ရေ စစ်ကောင်စီရဲ့ဖမ်းဆီးခေါ်ဆောင်ခံရပြီးလိုက်ပါစီးနင်းလာတဲ့ကားထော်လကြီးဆိုင်ကယ်နဲ့အတူမီးရှုတက်ဖြတ်ခြင်းကိုခံခဲ့ရတာပါ။အဲ့ဒီထဲမှာဒေါ်မာရီကာဖြူစင်ရဲ့အမျိုးသားဖြစ်သူဥပူးတယ်လဲအပါအဝင်ပါ။သူမကတော့ဂရေနီဒေတာခန့်တူမဟုတ်ပါဘူး။မြန်မာပြည်အထက်ပိုင်းစာတိဖြစ်ပြီးအမျိုးသားဖြစ်သူဥပူးတယ်နဲ့အိမ်တော်ကျပြီးတဲ့နောက်မိုးဆူကြီးရွာမှာနေထိုင်လာတာဆယ်နှ
ဦးရှိတယ်လို့သူမကဆက်ပြောပြပါတယ်။အငယ်ဆုံးကတော့တနေ့နဲ့ဆက်တလရွယ်တမီဖြစ်ပါတယ်။ပြီးခဲ့တဲ့နေ့ဒီဇင်ဘာလ23ရက်နေ့မနေ့အစောပိုင်းမှာဥပုရဲပါဝင်အမျိုးသားတုံးဦးဟာတော်တဲ့ချန်ရှင်ဝါခုတ်သွားဖို့ဒါသူပစိန်ကိုသာယူသွားခဲ့တယ်လို့သူမကပြန်ပြောပြပါတယ်။မနေ့ပိုင်းစစ်ကောင်စီစစ်ကြောင်းထိုးလာတယ်လို့ တရင်ပေးချက်အရထွက်ပြေးဖို့ပြင်ဆင်နေရေးသူမအမျိုးသားစီကိုအမြန်ပြန်လာဖို့ကိုဖုန်းခေါ်ခဲ့ပေမဲ့ပြန်ရောက်လာချင်တော့မရှိခဲ့ပါဘူး။အခုကျမတို့ယောက်ျားလေးမရှိတော့ကိုမယ်အားနဲ့ချက်လေအများကြီးရှေ့ကလေးရတဲ့ခါတည်းပပါဩအဲ့လိုမေတော့ကကြတော့ကိုမယ်မြဲတော့ကိုနေရတယ်အပြေးသားလေးစိတ်ဆေးရတယ်ပေါ့နော်။ကျမတို့ပြောချင်တာပါလို့စစ်သားတွေကကျမတို့ယောက်ျားလေးကိုဘာလို့တတ်လဲကျမမေးချင်တယ်။
Tunggu aja malu yang cari o, malu anu je tapi malu dah leh mesti. Aku suruh cuma malu yang cari ya, je leh yang ramai ni sedar lawan, ni sedih ni suruh ni pi ramai. Jika ni tiga pensi tapi kenyar ramai dah suruh bawa, dia dah kenyar ha, musuh ka sulai pelai, mesti tapi dah ni pi silo, pelai ini najimu, wanemu, busuimu leha sini jaze bawa, eli pi silo. นัทธวัฒน์สัตว์คุณนิฟฟอยล์ล่าตัวเย็นนี้ก็สกังสิกาอาณาติงปีเรนเอาไปกรีนีบีเรมาอยากได้ปีดูเรโกสุไลเปียวไลแต่เพียงแค่ยาเรจีมาส่งดอตกลงมุดคูปเชเดลุสโยยามาบ้างล่าดูโมโซเดต้าแข่งจะอุปเชเดแต่นัทธวัฒน์คุณนิยมมาอันจลายเอ็มยูดากาเล่เอ
Eri pansi tapya kanya re de ni na du du uba. Ata nga ni yue ta ji pi du go. Zang lai po bi tao ya doa me lu du ma go biyo so bi re na. A se dwe bia tao ke ba re. Eri runga a pi bia go. Ma an jin la ga a kulu bian biyo bia ba re. Di ma toa ki di gili jo ta puro mo no jo ta puro. Te ta ra shi na yi kwe la. A lo doa re. Bi ro di te ta ra ne. Go na yi lo su. Sitaru lare, a poesi la pepero, a poesi la pepero, eda sismayosa, the adore, sismayosa, sitaru pali with me, samagoro, any yasaro, the paro, the chare, el mio poesi bureau, eda sit lupimala, samadu bureau, e the sabu, la mea culo sero, repsibu, need a tepi mayame, el mubio net makiline, culo tepi lai. သူမအမျိုးသားကတော့အသက်34ခုနှစ်အရွယ်ဦးလွီစီလို့ခေါ်ပါတယ်။တရက်လောက်တရက်စားတောင်သူတယောက်ဖြစ်ပြီးမိသားစုအားကိုးရသူဖြစ်တဲ့အတွက်သူ့ရဲ့တည်ဆုံမှုကိုလက်ရှိအချိန်ထိငိုကြွေးနေရုံပဲလို့မှအန်ဂျင်လာကပြောပါတယ်။ပြီးခဲ့တဲ့နေ့ဒီဇင်ဘာလ26ရက်နေ့ညနေပိုင်းမှာဖန်စီခံရတဲ့ဆိုတာကိုသိရှိပေမဲ့နောက်တနေ့ထပ်မံစုံစမ်းကြည့်တဲ့အခါအဆုလိုက်ပြုံလိုက်မိရှုတပ်ဖြတ်မှုမှာ
အဖွဲ့တွေကခွဲစိမ့်မှုပြုလုပ်ခဲ့ရမှာစစ်ဆေးချက်အရအမျိုးသား26ဦးဆယ်ကျော်တဲ့အမျိုးသမီးငယ်အပါအဝင်အမျိုးသမီး5ဦးပါဝင်ခဲ့တာဆိုတာကိုအတည်ပြုနိုင်ခဲ့ပါတယ်။ဒါအပြင်ကြားမှအတည်မပြုနိုင်တဲ့အနှုတ်ဦးနဲ့မီးလောင်ကျွမ်းတဲ့အယူအခြေဆုထည့်ထားတဲ့အိတ်သုံးလုံးလည်းရှိခဲ့ပါတယ်။အများကြီးကတော့ကျွန်တော်တို့ရဲဆက်သက်တက်ခံထားတဲ့လက္ခဏာမျိုးတွေရှိတယ်။အားလုံးဒီဘက်မှာအကျိုးတုပ်ထားတယ်။နောက်ပြန်ဖြစ်ထားတာဖြစ်တဲ့အတွက်ဒါရွာထဲမှာတည်နေလို့မြင်မတော်လို့မီးပုံရှုပ်ပစ်လိုက်တဲ့သဘောမျိုးမဟုတ်ဘူး။တည်တည်ချာချာကိုချာချာနနဒူးတုပ်ထိုင်ခိုင်းထားပြီးလက်နောက်ပြန်ပစ်ခိုင်းထားပြီးတော့တချို့ဆိုရင်ခေါင်းတွေကိုခုနလိုပဲတနက်ပစ်နေပစ်ထားတာတွေထုရိုက်ထားတာတွေကျွန်တော်တချို့ဆိုရင်ရင်ဘက်မှာထိုးသွင်းထိုင်ရတယ်ဓာမျိုးတွေကိုပေါ့နော်ဆိုးဝါးတာမပျက်စီးသေးတဲ့ရုပ်လောင်းရှုမှလည်းတွေ့ရတယ်။အများကြီးကတော့ဟိုလက်နောက်ပြန်ကျိုးတုပ်ထားတာတွေ့ရတယ်။ဒါကြောင့်မို့လို့ဒါသည်တေးချာချာတက်ပြီးတော့ကျွန်တော်တို့မီးရှို့သွားတယ်တချို့ဒီလည်းမသေးခင်မှာမသေးမရှင်ဖြစ်နေတော့သူမှမသေးခင်မှာမီးရှို့ခံလိုက်ရတယ်လို့ယူဆတယ်အဲ့ဒါမှကလေးကြောင်လို့ယူဆရတယ်ကျွန်တော်တို့ရုပ်လောင်းလေးလည်းပါတယ်ပေါ့နော်ဆယ်နှစ်ထက်မကြီးတဲ့ပေါ့နော်ကလေးရုပ်လောင်းလို့ယူဆတယ်အယိုးလေးတွေနဲ့ကျွန်တော်တို့အဲ့လိုမျိုးရုပ်လောင်းအယိုးပိုင်းစားတချို့ကိုလည်းကျွန်တော်တက်တည်နေနဲ့တင်စီထားတယ်ဒါတွေကိုတော့ကျွန်တော်တို့ခုနလိုပဲဟိုဒီ DNA စစ်ဆေးဖို့ကိုကျွန်တော်တို့နိုင်ငံခြားပို့ပြီးတော့ကျွန်တော်တို့စစ်ဆေးထားတယ်ပေါ့နော်ဆက်လက်လုပ်ဆောင်နေတာရှိတယ်ပေါ့ဒါကတော့မူဆိုဖြစ်စေအစုလိုက်အပြုံလိုက်တက်ဖြတ်ခံရတဲ့ရုပ်လောင်းခွဲစိမ့်မှုမှာပါဝင်ခဲ့သူဖြစ်တဲ့ဒေါက်တာအိုကအဲ့ဒီဖြစ်စဉ်အကြောင်းကိုပြန်လည်ရှင်းပြတာဖြစ်ပါတယ်။ဆရာဝန်တက်တာရေခွဲစစ်ဆေးတဲ့ကာလတလျှောက်မူဆိုအစုလိုက်အပြုံလိုက်ဖြစ်စေကအဆိုးဝါးဆုံးဖြစ်ခဲ့ပြီးစစ်ကောင်စီရဲ့ရုံမာမှုတစ်ခုဖြစ်တယ်လို့ဒေါက်တာအိုကမှတ်ချက်ပြုထားပါတယ်။အစုလိုက်အပြုံလိုက်မိရှုခံရတဲ့ဖြစ်စဉ်မှာအယတာပြည်သူဆက်ဆောင်ပြည်သူလူမှုကယ်ဆယ်ရေးဆောင်ရွက်နေကြတဲ့အသင်းအဖွဲ့ကဝန်ထမ်းတွေပါဝင်ခဲ့ကြတာပါ။မိုးဆူကြီးရွာဒေသခံတွေဦးဖြစ်တဲ့ဥဘူးရယ်နဲ့ဥလွီစီလည်းတည်ဆုံမှုတွေပါဝင်ခဲ့ပြီးသူတို့ရဲ့မိသားစုဝေရင်ကတော့လက်ရှိအချိန်မှာဖရိုဆိုမျိုးအနောက်ဖက်ခြမ်းစပေးရှောင်စခန်းတနေရာမှာနေထိုင်ကြရပြီးဝမ်းရည်အတွက်အလူရှင်ကိုသာမိခိုအားထားနေရတာဖြစ်ပါတယ်။ဒါနဲ့ဦးမိခင်မအန်းဂျင်လာကတော့လက်ရှိမှာဝမ်းရည်အတွက်ပူပင်ရတဲ့အပြင်သားနှစ်ဦးရဲ့ရှေ့ရေးအတွက်အားသင်းပြီးရှင်သန်နေရတယ်လို့ဝမ်းနည်းစွာရေဖွင့်ပြောပြပါရယ်အချစ်တရတူခဏခဏမီးတယ်အဖေရလည်းဗလည်းတနေ့တည်းချာရစစ်သားရရတနေ့တည်းချာရအဲ့လိုမျိုးဗလည်းတမယာမပြေတော့တဲ့အချိန်မှာဖရတခေအဖေတို့ပြပင့်မလားတဲ့လိုမျိုးပြောတယ်ပြောပြအဖေကပြတော့လေတနေ့တယ်အဖေကပြတော့လေတပြောနေတူတရတော့လည်းမပြန်ပြောလာတော့အခုတိလေဖလေမလာတူတရပြတ်တကြီးခေါ်တော့လည်းပြန်မပြန်ပြောလာငင်းရတဲ့ညာရေးစတူခဏခဏမင်းအမေအမေဘာဖြစ်လို့လေးလေးတူတရအဖေအစ်တာခေါ်တော့လည်းစစ်တာလည်းလေးစတူပြကျမလည်းဘာမဖြစ်နေတော့တူတဲကျမလည်း
ဘာနဲ့ညကတည်းကတင်မိတယ်အရေးတော့ပေါ်တဲ့အချိန်မှာဖြာတကြီးကအဖေပြပြိတ်မလားတိကလေပြိတ်မလေးစမတည်းနည်းပြောလာစစ်သားရင်းရပါမတတချလို့တော့တူဘာမှပြမရှိလို့တော့တဲ့လည်းမလို့ရ2021ခုနှစ်ဒီဇင်ဘာလ24ရက်မိုးဆူကြီးရွာနီးအစုလိုက်ပြုံလိုက်ဖမ်းဆီးတပ်ဖြတ်ပြီးမိရှုတဲ့ဖြစ်စဉ်ကိုကျွန်းလို့တဲ့စက်ကောင်စီကိုနိုင်ငံတကာခုံရုံး ICC မှာတရားစွဲမှုပြင်ဆင်လျက်ရှိနေတယ်လို့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကုလသမဂ္ဂအချက်အလက်ရေးရာအဖွဲ့ IIMM ထံတတိအထောက်ထားပို့ပေးသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရကပြောဆိုထားတာရှိပါတယ်အစလိုက်ပြုံလိုက်တက်ဖြတ်မှုတနစ်ပစ်ပြီးကာလအထိစက်ကောင်စီကိုတရားစွဲဆိုနိုင်မှုအခြေအနေကိုတက်တည်နေတကွအကောင်အထည်ဖော်လျက်ရှိနေပြီးဂရနီလူထုအတွက်ဒီဇင်ဘာလ24ရက်နေ့ဟာမိမရတဲ့နာကြီးစရာအတိတ်တစ်ခုအဖြစ်ထင်ကြံနေမှာဖြစ်ပါတယ်KTFI Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFI ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။